အရှိကပြေတွင်အဘနှင့်အမေကကြောပေးကစောင်းချောင်ထိုင်နေနေကြစေဖိုးထစ်အိမ်ပေါ်တက်၍လက်ဆွဲတော်ငှက်ကြီးထောင်သားကိုရွှမ်းကနေထုတ်လိုက်သည်အတုံးမပြူတာကြပေမဲ့ဓာကတန်သားကောင်းတမှုညာနေသည်ဖိုးထင်အိမ်ပေါ်မှဒလုတ်ကိုကင်၍ပြန်ဆင်းလာခဲ့သည်သူ့ကိုဓာတင်းနဲ့မြင်တော့မိခင်ဆက်လက်အဖွာရက်သွား၏ပြီးနောက်လေတန်တွတ်တွတ်ဖြစ်ဧည့်သည်တွေပဲသားရဲ့အချိန်တန်ရင်အိမ်ပြန်ကြရမယ်သူတွေပါရန်စကိုမပွားချင်ပါနဲ့ဖိုးထင်ဘာမှပြန်မပြောပြရွာအပြင်ဘက်တောတန်းစီတို့တယောက်ထဲတက်သွား၏ဖိုးထင်ဤစိတ်ကိုသိတော့မိဘများဘာမှဆက်မတားမြဲသူစိတ်ထဲမှာတော့မိချောဤငိုယိုနေသောမျက်နာသူချစ်ခင်ရသောကိုရင်ငှက်တော်ရဲ့မျက်နာတနတ်တရာချင်းနှင့်ဥတာကောင်ဤတေလူမျောပါမျက်နာများဓာကင်ထားသောလက်များပူကျင်နေ၏အကျော်ဆိုင်များတင်းရင်နေသည်တချွတ်ချွတ်နဲ့တောင်းနေတာငါမှာကွာမတည်ဘူးမှတ်ပြီးဝင်ရောတာအေးဟေးဟိုအကောင်ကသူ့မိတွေလက်စွပ်ကိုမှတ်မိသွားတယ်ဟိဟိမနေလမ်းကြောင်းပြောင်းပြီးထမင်းဝင်လွှဲလိုက်ရတာဆရာကြောင့်ကတော့ကြွားချင်စိတ်နဲ့အဲ့ဒါကြီးကိုဝတ်သွားတာကိုအမှန်အဲ့ဒါသာပြီးကြည့်သွားရင်ခမည်းတော်ရွာကိုကာကွယ်ဖို့ဆိုပြီးနွားနှစ်ကောင်ကအသားလေးဆွဲခဲ့ရမှာခိုးဘက်ရွာမှာနွားစီကောင်းပြနောက်ပြီးတရင်ပေးတဲ့ကောင်လေးမစိုးဘူးပြယောက်ျားသားမရှိတဲ့အိမ်တန်းပြေးသွားတာပေါ့ငါးပြားလေငွေငါးပြားတကူပေါ့သူတို့အားလုံးညနေခင်းတကူတွင်ဇိမ်ခံလန်းလျှောက်လာသလိုလျှောက်လာရင်ရောက်တက်ရရပြောလာ၏တော်ကနှက်လာပြီဒါနဲ့တွတ်တွဝင်တဲ့အိမ်ကကောင်မလေးကမစိုးဘူးနော်အစိအသေးမလေးဗျငါသူ့နာကတော့မျက်နာကိုတထွေးနဲ့ထွေးတာငါလည်းမှတ်သားလောက်အောင်သူ့ဖေပေါင်ပေါ်ပြောင်းတင်ပြီးပညာပေးလိုက်တာထီချာကတော့ကွာပြောမနေနဲ့အေးဟေးကြောင်ကရိုးရဲ့ရည်တန်းနဲ့အတူအနီးနားကကြားလိုက်ရတော့အတန်ကဟာသူတို့စကားမဆုံးခဲ့တောထဲမှာငှက်ကြီးထောင်ထားကင်ပြီးပြေးထွက်လာသူတရမျက်နာကိုလုံချီနှက်အုပ်စည်းထား၍မြည်သူမှန်းမသိသူ့ကိုကြောင်ကြီးကြည့်နေကြသည်နောက်မှတတိယပဲဟာဟာလုံးချပါအောင်ဟာအလုံးအစ်စ်ဟာတို့တော့အာတတိယ၍ကြောင်ကရိုးရှောင်လိုက်ရသည်တို့တော့တဖက်သား၏ငကြီးထောင်သားကသူ့မျက်နာကိုကန့်လက်ကြီးဖြတ်သွား၏။နောက်မဆုတ်လည်းရဲ့ငယ်ရိတ်တက်တက်အာသူကရဲကနေတေကြစမ်းလူရုပ်မာရီအာအဒါကဖွေးကနေဖွေးကနေသူကရဲကနေရဲကနေလူ၁၄၅ယောက်မှဓာတ်စင်းကြောင့်ပြောင်းဆန်ကုန်ကြ၏။ဒိုင်းတတိယပြီးပြောင်းကြီးကမောင်းတင်ပြီးကြုံရလွတ်ထုတ်လိုက်ရသည်ထိုတနက်ကြည်စံကဒလုတ်ကင်သူနှင့်ဝါတရိုက်အကွာကညင်ပင်ထိပ်ဖျားကိုဖွာကနေသွားမှသည်ကံကောင်းသွားပါသည်ထိုတနက်တန်ကြောင့်ပင်ဓာကင်သူမှလူလေးရကိုဆက်ပိုင်းပြီးတောနဲ့ထဲဝင်ပြေးသွားတော့သည်ဒိုင်းဆောင်ကတော့တနက်ကိုမောင်းတင်ပြီးကြုံရလှမ်းပြစ်လိုက်သည်မျက်နာတစ်ခုလုံးသွေးချင်းချင်းနှင်နေသည်မို့ဘာမှကောင်းစွာမမြင်လိုက်ရဟိတ်ကောင်တွေလိုက်ကြစမ်းလိုက်ကြစမ်းဆောင်ကတော့ရဲ့အော်တဲ့တတိကောင်းသောတပည့်များကတွန့်ဆုတ်တွန့်ဆုတ်နှင့်တောနှစ်ထဲပြေးဝင်သွားကြသည်ဖိုးထင်ဟော်ဟဲလိုက်နေသည်ခြေထောက်မှရင်းနေသောအနာကတိတ်ငုံများကြောက်ဆုံးများကြောင့်သွေးချင်းချင်းပြန်ရဲလာ၏ရက်လိုမဖြစ်သည်သူ့နောက်မှခြေတံများကကြားနေရသလိုလိုဘသူတေတေငတေမာရင်ပြီးရော့လက်ကလွတ်မှဖြစ်ပြီဖိုးထင်ကြိုတင်ကြံစီထားသည့်အတိုင်းတောနှစ်ရှူကြီးတစ်ခုတည်းဝင်အောင်လိုက်သည်သိမကြပါဒီနားတွေပျောက်သွားသလားလို့ဘယ်နားမှမင်းတွေ့လို့လဲလာပါကွာအာစီကိုမတွေ့တော့ဘူးမမိလိုက်ဘူးလို့သာတတော်ဦးတင်လိုက်မယ်သူလည်းလိုက်နေတာလည်းမဟုတ်ပဲနဲ့အေးကောင်းတယ်အေးအာစီအခုနောက်ကဓာတ်ထိုင်ရနေတဲ့ရင်ငါခေါင်းဆောင်လုံးမှာနော်အောင်မယ်ဓမြလေးတိုက်တာတော့အိမ်ပဝါကနေခဲ့တဲ့ကောင်ကများခေါင်းဆောင်လုံးချင်သေးသူတည်ငါခေါင်းဆောင်လုံးမှာမင်းကမြန်အတန်များတဖြည်းဖြည်းပြန်ဝေးသွား၏အာဖိုးထင်၏ခြေပွားမှသွေးညင်များသွေးစိမ့်များစီးနေ၏သွေးတိတ်စေရန်ဖိုးထင်မျက်နှာစီးသောလုံချီကိုစုပ်၍ဖဝါပြန်စီးလိုက်သည်အနာကနာသလိုမနာသလိုသူ့တော်သားကလည်းပြေသလိုမပြေသလိုအလောက်ကမပြည့်ပြတ်သေးသည်မို့သူမတ်တက်ထားရလိုက်သည်အာလာလာခြေတော်မျက်ခနဲ့နာနေသည်မို့ဖိုးထင်ပါလာသောငှက်ကြီးထောင်သားကိုအဖော်ပြူလိုက်သည်ထို့နောက်ရွာပြန်ရန်ခြေလန်းစားလိုက်သည်တောရိုးတဲ့ကတနတ်တန်ကြားကလေးကတကြီးအပါဝင်ရွာသားများစိတ်တထင်ထင်ဖိုးထင်လည်းပြောင်းနေသည်မို့ပ
ဖိုးထင်ရန်ကားလေပြီမှတည်ကြ၏တို့တော့ဟဲ့မပြတ်ခြံစည်းရိုးကားလည်းရပင်သူတို့ထင်တာမှမတိတ်မကြခင်အချိန်အတွင်းမျက်နာတွင်ဒဏ်ရာကြီးဟောက်ပတ်နှင့်ကြောင်ကရိုးအဖွဲပြန်ရောက်လာ၏ကြောင်ကရိုးအပါအဝင်လူလေး၅ယောက်လောက်ကလည်းဒဏ်ရာတွေကိုစင်နေတကြီးတကြီးတကြီးပြန်ရောက်သွားလဲခေါ်စမ်းတကြီးကိုမြင်ပါလျက်နဲ့ကြောင်ကရိုးပါပါပြသည်ဘာဖြစ်လို့လဲကိုရင်တို့ရဲ့ဘာဖြစ်ရမှာလဲဗျခမားတို့ရွာတွေကတယောက်ကကျုပ်တို့ကိုရန်ရှာသွားလို့တကြီးတပြင်းချသည်တယောက်နဲ့အများတော်ရန်ရှာခံရတယ်ဆိုလဲခံလိုက်ပေါ့ကြောင်ကရိုးရှူရှူရှာရှာဖြစ်သွားသည်အဲ့ဒီတစ္ဆာဖောက်ကဘာတူလဲကျုပ်တို့ကိုရှာပေးစမ်းတကြီးသူ့ရွာသားများပဲလှဲ့ကြည့်သည်ဒီရွာမှာတန်တန်မာမာလို့ဒါအကုန်ပဲလေကွယ်ဒီမှာရှိနေကြတာပဲဘယ်သူပဲသွားတာလဲကြောင်ကရိုးဇဝေဇဝါဖြစ်သွားသည်ဟုတ်ပါသည်အခုနောက်ကရှိတဲ့သူအလုံးရွာချံကြီးရုတ်ကာယာမှာရှိနေကြသည်ပဲနောက်မှတတိယပြီဟိုကောင်ကျုပ်ကိုတပြားလိုဆွဆွဲတဲ့ကောင်အဲ့ဒီကောင်ပေါ်မှာလဲအဲ့ဒီကောင်ကိုပြပေးစမ်းဖိုးထင်ကိုယူရမန်းတွေ့ရလုံးတည်သည်မင်းတို့အမြင်ပဲလေကွယ်အဲ့ဒီကောင်လေးခြေတော့နာပြီးဖျားနေတာသူ့အိမ်မှာပြန့်ခွင်းနေမှာပေါ့အဲ့ဒီကောင်အိမ်ဘာမှလဲပြောစမ်းကျုပ်တိပကျုပ်ပြပေးမယ်ဖိုးထင်တို့အိမ်ရှိလူစီကားနေသည်ရွာသားများနဲ့ကြောင်ကရိုးအဖွဲပဲမဟုတ်ကြွက်ကရိုးတို့အဖွဲပါရောက်နေကြသည်ဘယ်နဲ့လဲလူဆွမ်းကောင်းကြီးအလိုညနာမှလဲဒံယာကြီးနဲ့ပါလားအဟဟအဖေစိတ်ကရိုးကြီးမြင်ရင်တော့သူ့ကောင်းပြူအောင်မှာပဲကြွက်ကရိုးကကြောင်ကရိုးကိုစားတယ်နှစ်ဖက်ကလက်နက်ကိုစီနဲ့မို့အသင့်ပြင်ထားကြပြီသားငါမှတော့တနက်တန်ကြလို့ရွာလုံးချုံကြီးအထွက်ပြေးလာရတာလက်ဆက်သက်တော့မင်းတို့အဖွဲဖြစ်နေတာကိုဘယ်နဲ့လဲအလုပ်ရောဖြစ်ရလားဟေ့ကောင်ကြောက်ကြလို့ငါဒေါသကိုသိတယ်နော်မင်းအသားနေဒီရွာမှာငါစီရင်စရာရှိသေးတယ်ကြောင်ကြိုးစကားကိုကြောက်ကြိုးကလက်မြောက်ပြပြီးဆက်လို့ရမျက်စပြစ်ပြသည်သူတို့ကအဖေတူမအေကွဲများပင်မဟုတ်ပါလားဒီမှာခမားတို့သာဖိုးထင်ပါမလဲဥဖိုးထယ်ရောဒေါ်လေပါဗန်းပွေရွက်ဆလိတ်ကြီးနဲ့စိန်ကြနေတယ်မို့မဖြေအားသေးအာကြပါလေကွာအိမ်ပေါ်တက်ရှာကြစမ်းဟုတ်အားစိတ်ကြောင်ကရိုးရဲ့အမိတ်ကိုတပည့်များတသွေးမသိလိုက်နာကြ၏ရှာစရာမရှိသောအိမ်ကိုကျန်းကင်းကဆလှန့်ရှာသည်ပြပုံကိုပင်ဖြွားကြည့်သည်ခေါင်းမိုးကိုထုံးနှင့်ထိုးသည်မထွေဘူးအာစိလူရှိသူရှိသူနှစ်ရှင်ပတ်ညီတော်မောင်ကြွက်ကရိုးအဖွဲရှိမှုကြောင်ကရိုးပို့ပြီးကျန်းပြခြင်းနေသည်ခမရွေသားဘယ်နာမှဖွက်ထားလဲပြောစမ်းနှစ်ယောက်စလုံးဘာမှမပြောဗန်ပွေရကြီးကိုစိန်နှစ်ဖြွား၍ငြိမ်နေကြသည်သူတို့စိတ်ထဲဘာမှမတွေးသည့်ကိစ္စမို့ဘာမှပြန်ပြေးစရာမဟုတ်ဟုထင်နေပုံရ၏ကြောင်ကရိုးကသာဒေါသထွက်ပြီးကြာပါလေကွာဒီအိမ်ကိုမီးတင်ရှို့စမ်းသူစိတ်ထဲမှက်လောက်သားလောက်အောင်ဆုံးမလိုက်ချင်ရပါ၏ထိုစကားကြာမှဥဖို့ထဲဖြင်းနှင်းစွာထလာ၏ပြီးနောက်ဆဲလိလေးဖွာရင်အိမ်ပေါ်ကိုတက်သွားသည်တိတ်မကြပါဥဖို့ထဲသူ့ငရှင့်မြုံးရဲ့ခေါင်းအုံးလေးတစ်လုံးနှင့်ဒေါကလေဤစေပန်းလေးကိုဆွဲပြီးပြန်ဆင်းလာ၏သူတို့ဘဝတွင်ဓာရှိလည်းရင်ထမင်းမှမငတ်ဘဲကိုဒေါကလေးလက်ထဲစေပန်းထိုးထည့်ပေးရင်မိကလေးမီးပွားလွင့်ရင်မှန်နိုင်တယ်အိမ်ရှိရွှေ့ဒေါကလေးကစေပန်းကိုယူပြီးသူ့ယောက်ျားရဲ့စကားကိုနားထောင်၏အိမ်အရှိခက်လန်းလန်းလူအများရှိနှစ်ယောက်သားကြောပေး၍စောင့်ကြောက်ထိုင်ရင်းငြိမ်နေကြသည်အတန်ကြာမှဥဖိုးထယ်ကအင်မတန်စိတ်ကောင်းသည့်လေတံဖြင့်ရှို့ကြလေကွာလခွေးထဲမှာကြောင်ကရိုးတို့ဥဖိုးထယ်တို့အိမ်ကိုတကယ်မီးတင်ရှို့ကြသည်ရွာသားများမီးပွားမှန်မီဆိုး၍ခဝဲဝဲရွှေသွားကြ၏ဥဖိုးထယ်နှင့်တော့ကလေးမှာအိမ်မီးလောင်နေသည်ကိုလှဲ့ပေမကြည့်တယောက်တစ်ဖက်စီငေးရင်မက်ကလေးနေမဲအိမ်အစ်စ်ရနေပြီဆိုပြီးအိမ်မက်မက်တယ်ဆိုတောဆက်နာမဲဘရောက်ပင်ကြီးအကြီးကြီးငါတွေ့ထားတယ်ပေါ့တစ်ကောင်းတော့တော့လောက်ပါတော့စကားတံပြန်တိတ်သွား၏အိမ်မီးလောင်တန်ကတဖြည်းဖြည်းမြည်နေ၏ဒီရွာမျိုးအိမ်ကိုမီးရှို့၍ဘာထုံးမြည်နေအလောက်တမားတရွာလုံးအခါမဲ့အိမ်အတွက်တစ်ကတတော်လုံးအခါမဲ့ဥဖိုးထယ်တို့လက်ထဲငရှင့်မြုံနှင့်ဈေးပန်းရှိကစားစရာအခါမဲ့ဘာလို့အံ့မြည်နေဖိုးထင်ကသာတောဆက်မှနေ၍မီးခိုးဥနေသောသူ့ရွာကိုငေးကြည့်နေသည်ဖိုးထင်တောထဲ၌ပင်လေးငါးရက်အောင်းနေလိုက်သည်တွေ့ကြရရှာဖွေစားတော့ရင်အသက်ဆက်နေရလေ၏ရွာသူမပြန်ဖြစ်သည်
จังกรูยอจกรูรูอภัยกาบาตุอิอะยิชีโกซ้องจิเนมาตุอะเตชาเตเดมิตวาหลัยเนาะตุพะวะมะตวยเยเสียมิช้อเนมะยูอะเตเบเนมะเตนายเดจาลาเตเนอะมะยะชีนิเตอะนากะอะนะเพตะเปบิตุอินะลงนาเรตะนิตออะนะเพกาขวาเมยะตะริยาเสกกะจี้สวาจี้ซูเลบิเยนแพนยันคานะมิช้อยิฮูเบไซลุลัลลุเฮปจิไลจินออิ သူအော်ရင်လဲမိချောကကြားနိုင်မိမဟုတ်ထို့ကြောင့်သာညကနဲ့နေပြီဥဖိုးထင်တဲ့တော့ကလေးကအိတ်ရှိကုပြင်းနှံ့တယောက်ကိုတယောက်ကြောပေး၍အိမ်နေသည်ရွာကတိတ်ဆိတ်နေလေပြီအဖအမေဖိုးထင်လားဖိုးထင်ကိုခေါ်တန်ကိုအိတ်လျက်ကတော့ကလေးကပြန်ထူ၏ဖိုးထင်အဖေအမေချင်းရင်ကုပြင်းနှံ့ကပ်၍စောင်းကြောက်ထိုင်၏ပြီးနောက်ဘာမှမရှိတော့သောသူ့အိမ်နေရာလေးကိုငေးကြည့်နေသည် ကျုပ်မိချိုးစီလိုက်သွားခြင်းတပမိခင်ထံမှတပင်းချတန်ကြရ၏ဘာမှပြန်ဖြေတယ်မကြကျုပ်ဒီဝါမနေရင်လဲတော့ကလေးဗန်ပွေးရဲ့မိမိရန်မိချစ်ရှာသည်ဖိုးထင်ကသာငိုကျင်သောအထက်ဖြစ်ကျုပ်ကိုခွင့်ပြုပါအမေကျုပ်ကတော့ခဲ့ပါတယ်ဖိုးထင်နောက်ဆုတ်၍ကတော့သည်ပြီးနောက်ဖြင်းင်းစွာထား၍ထွက်လာသည်ဖိုးထင်ပြားအဖေသူ့အဖေကြီးခေါ်တန်ကြား၍ဖိုးထင်ခြေလန်းတန့်သွား၏ သူ့ဖေလက်ကအုံထားသောခေါင်းအုံးစီလှုပ်ရှားနေ၏။နောက်ထိုလက်ကသူ့စီကိုစံတန်းလာပြီးရော့အဆန်ယူသွား။ဖိုးထင်သူ့ဖေကမ်းပေးရာကိုလှမ်းယူလိုက်သည်။မိမယူမီဆိုတော့ကတပြားမှမထွက်ခဲ့သည့်ဖခင်ကအခုတော့ဖိုးထင်မျက်ရည်ဝိုင်းသွား၏။မိဘကတားသမီးအပေါ်ထားသည့်မြစ်တာလာဖိုးထင်မတွေ့တဲ့ကျေးဇူးတင်စကားကိုတော့ဘယ်ကစပြောရမှန်းမသိသူ့တသက်မှာထိုစကားမျိုးပြောမှမပြောခဲ့ဘူးလား။ ထို့ကြောင့်ထိုစကားကိုစိတ်ထဲမှသာတင်စီကအမှောင်တုတဲတိုးဝင်လိုက်သည်။တိတ်မကြလိုက်ပါ။ချောင်းယိုးတစ်လျှောက်လေလောတန်တရွှွှွတ်ကြားရ၏။ဖိုးထင်ကရွာကြီးသွားလေပြီ။ရွာကြီးကဖိုးထင်ထင်သည်ထက်ပင်ပိုကြီးပါသည်။လေကိုကြိုးချီပြီးကမ်းပေါ်တက်သည်နှင့်များပြားလှတော်လူများကိုကြည့်၍ဖိုးထင်လန့်နေသည်သည်။သူမမြင်ဘူးသောလူများသူမမြင်ဘူးသောဘာသာစကားများ โจจ้าโจจ้าจ้าနေရတယ်လူများပင်ဟုတ်ဤလို့ဖိုးထင်တန်တရားဖြစ်နေသည်တချို့ကဖြူစွနေ၍တချို့ကမဲနေကြ၏ဟိဟိထို့သူများကိုနှမ်းရှင်ကြည့်၍ဖိုးထင်ရင်မိသည်သည်ပြီးနောက်သူ့ကိုယ်သူပင်ပြန်ငုံကြည့်မိသည်သူကတော့ပုံမှန်ပဲသူတို့ဤရွာတွင်ဤတို့ဖြူလွန်းသူဤတို့မဲလွန်းသူဟုရွေးမရှိပဲအားလုံးညုံညုံမောင်းမောင်းနဲ့ခက်လက်လက်အရွယ်စားများပင်မဟုတ်လော ဖိုးထင်အတေချာကြည့်လိုက်သည်မိန်းကလေးများသည်ပင်မိချောတို့လိုဖြင်ကြားအဖအထင်းနေမဟုတ်ပဲပွဲလဲသဖြင့်ရှိလျင်ဝှက်လေးရှိသောဗရုံမှာပွင့်ရိုက်များဒိုတိမဟုတ်စာအင်းကြီးများပင်ဖြစ်နေသေးတော်၏ဖိုးထင်ကသာလူများကိုဂယုပြုမိတော်လဲဖိုးထင်ကိုတော့ဘယ်သူမှဂယုမပြုမိပဲအင်းကြီးပလာတဲ့လုံကြီးညစ်ညစ်တို့တို့ခြေပလာနှင့်ဖိုးထင်ကိုညီသူကအရေးတရူပြုမိနေ ဖိုးထင်ခြေလန်းစားလိုက်သည်ကန္နာတလျှောက်အမျိုးအစားစုံလင်များပြားလှသောဆိုင်ကမ်းများကိုကြည့်ရင်ဖိုးထင်အံ့အားတင်နေသည်ရွာဖျားပွဲတွင်တနစ်တခါဆင်းဖြစ်သောအလှုံမန်းတက်ပင်ထိုဆိုင်များလောက်ခမ်းနားမှုမရှိအိုးဘိုကျုံမှဆာ၍မိုးရွယ်ရမက်ကများပျောင်ပျောင်တင်းတင်းရောင်ချနေသောဆိုင်များလည်းရှိ၏ဖိုးထင်ထိုဆိုင်များကိုပတ်ချုံကြည့်ရင်သဘောတွေကျနေ၏ ပတ်ဆက်များရှိလို့ကတော့ဘဲဆိုင်ဝင်ဝင်ချက်အရလေးတီးထဲလိုက်ရင်တော့ရင်းနဲ့ပူဆင်းသွားတော့မှာအကျွေးကရောက်သေးသည်နောက်မှတတိယပြီမဖြစ်သေးပါဘူးလေငါရှိတာမှငွေငါပြမိချောလည်းရှာရအောင်မှာဖြစ်ချင်းစိတ်များကိုမြို့သိရင်ဘေးပီဝေးကြည့်မိသည်စိတ်ကူးတော့ရှိသည်ဘေးကဘလို့ဆရှာရမှန်းမသိကောင်းကျင်းမောင်းမုံစိမ်းမောင်း အနာမဖြစ်သွားသောကောင်းကျင်းပေါင်းတဲ့အမေအိုကြီးကိုမြင်တော့ဖိုးထင်အကြံရသွားသည်။ကောင်းကျင်းမောင်လာပါအောင်။အမေအိုကြီးပြန်လှည့်လာ၏။ဈေးပန်းကူချပေးပါအောင်သားရဲ့။အရွယ်နဲ့မမျှအောင်ကြီးမားသောဈေးပန်းကိုဖိုးထင်ကူချပေးသည်။တပုံလောက်ထုတ်ပေးပါအမေကြီးရာပို့တော့ထက်ဖိုးထင်စကားကိုအမေကြီးကပြုံးပြီးအမလီအစားကျုံနဲ့လာတွေ့နေကလား။ကောင်းပေလိုက်။စားနေမှာလုံးနိုင်မှာကလား။ရော့သား။ဝါအောင်သားစား။အမေကြီးမှလာမလှ
ဖိုးထည့်အကြိုက်အပိုအများကြီးနှင့်မို့ဟာနေသောဝမ်းကိုပလုတ်ပလောင်းနှင့်ပင်တုတ်သွင်းလိုက်သည်။အုံသီးနိုင်နိုင်နှမ်းစားထောင်းနိုင်နိုင်နှင့်မို့ကရင်လိုက်ပေသည်။ဒါနဲ့အမေကြီးရွာကြီးကိုပေါင်မှတနက်မှန်ပြီးရောက်လာတဲ့တားဖများတွေးမိသလားလို့အမေကြီးခေါင်းခုဖြုတ်ချွေးတုံရင်စဉ်းစား၏။အခုတော်တော်ရွာသိမ်တွေကတောချောင်တွေလက်ချက်နဲ့ရောက်လာတဲ့သူကမနေကလား။ဟောတရားဟောတတိုင်းနဲ့ဆိုတော့မှတ်ရအခက်သား။တတိတော်ထားမိသလားလို့ရွာကြီးကလည်းလူတွေပေါ်ထင်းနေတော့မျက်နှာတွေမကြက်မိဘူးဖိုးထင်အားတက်ရမလို့အားပြော့ရမလို့ဖြစ်နေသည်။ရွာခံလူတိတော့အရှာရလွယ်တာပေါ့ရွာခံကဒေါ်ပတိတဲ့တနက်မှန်တာကဥတာကောင်သူ့သမီးကမိချောဒေါ်ပတိကဥတာကောင်ရဲ့အမဆိုလား။အော်ပတိတူမှပြောတာမှတ်တယ်မိချောမိချောသိပါကွယ်လူနဲ့နမနဲ့လိုက်တာသူတယောက်ပဲရှိတာပြောရရင်ပတိခမရတနာစရာဘာမဖြစ်လို့လဲအမေကြီးရဟိုးအရင်ကတော့ပတိမှာစပားဝဲပဲဝဲပဲဝဲလှောင်ရောင်းနဲ့အဆင်ပြေပါအခုတော့ဟိုမှမြင်ရတဲ့အတိုင်းတရုတ်တွေကလားတွေကငွေပိုရှိတော့ဝင်ပြီးဈေးဖြတ်အယောင်းဝယ်လို့တော့သူ့ခမရလဲစီးပွားပြက်ရှာပြီလေအော်ခုနကမြင်ရတဲ့ဖြူဖြူမဲမဲတွေကအမေကြီးပြောတဲ့တရုတ်ကလားဖြစ်မယ်ဖိုးထင်စားနှစကောင်းကျင်းပေါင်းတော့ဆက်မစားနိုင်တော့မိချောတို့ဖြစ်အင်ကိုပြန်၍တုံတက်နေမိတယ်။ဖခင်ကလည်းတနှမန်ဂျီရော်ကလည်းစီးပွားပြက်ဒါနဲ့သူတို့အင်ကတကူတကတော့ညှို့မပေးနိုင်မှုသားရဲ့အမေဈေးရောက်သွားရင်အဲ့ဒီလမ်းကဖြတ်ရမှာအဲ့ဒီတော့လိုက်ချင်လဲလိုက်ခဲ့ပေါ့ဟုတ်ခဲ့ပါအမေဆိုကဖိုးထင်ဈေးပန်းကိုမလိုက်သေးနေနေအမေကျွန်တော်ထမ်းသွားပေးမယ်ဒါတို့ကွယ်ဒါတို့အမေမှလည်းအဖိုးအုံနဲ့အမေအိုကြီးရှိတော့တာတနေ့တနေ့ဖောက်တဲ့တွေမရမှဆိုလို့ဒီဘန်းကြီးရွက်နေရတော့ဖိုးထင်ကဘန်းကြီးကိုထမ်းပြီးသွားသည်အမေကြီးကအနောက်ကလိုက်သည်ဟော်ရီကကောင်းကျင်းမောင်မိုးစိမ်းမောင်ဖိုးထင်ကတန်ဝါကြီးနဲ့អော်လိုက်သည်ဒါကိုအမေကြီးကဟဲ့တာအဲ့ဒီလိုမអော်လိုက်ပါနဲ့ကွယ်ဘာလို့လဲအမေကျွန်တော်အတန်ကမကျဲလို့လားကျဲပါဟီးပါဒါပေမဲ့အမေအတန်မဟုတ်ရင်ဖောက်တဲ့ကထွက်ကြည့်မယ်မဟုတ်ဘူးအော်ဒီလိုလားကောင်းကျင်းမောင်မိုးစိမ်းမောင်လာပါအောင်အမေကြီးတော်ရွှေအောင်ရေထို့သောဖြင့်ဖိုးထင်ဈေးပန်းကောင်းရွက်ရလေသည်ဝဲသူရှိလျင်ချပြီးလျင်ပြန်ထမ်းနှင့်ရွာကြီးကိုဖိုးထင်ခနန်းတွားတွားနေရသည်မိချောကိုတွေးကျင်စိတ်ကြောင့်လားမလုတ်ဖူးတာလုတ်လို့ရလာတော့မသိအမေကြီးတော်ရွှေအောင်နဲ့ဈေးရောက်ရသည်မှာပျော်ရွှင်နေသလိုလိုအချိန်ကုန်လာသည်နှင့်အမျှဈေးပန်းကပေါ်ပေါ်လာသည်အဲ့ဒီအိမ်မက်သားရေဖြစ်နေပုံသာကြည့်တော့ကောင်းကျင်းမောင်တဲ့ကြီးဒေါ်ရွှေအောင်ညွန်ပြရာကိုဖိုးထင်ကြည့်လိုက်တယ်။ဟုတ်ပါအိမ်ကတော့အိမ်ကြီးအိမ်ကောင်းပါ။တို့ပေမဲ့ပြုတ်ပြင်ထိမ့်သိမ့်မှုမရှိသေးထင်။ရိုရွင်းပြိုကျမရောဖြစ်နေလေပြီ။ဖိုးထင်ရင်ထဲဆို့သွား၏။ရခင်ကမျိုးနှစ်ရိုးနဲ့ချမ်းသာသောမိချောတို့မျိုးနှစ်ရိုးနဲ့ဆင်းရဲရရှာလေပြီ။ကျွန်တော်အိမ်ထဲသွားနေမယ်အမေ။အေးအေးသွားနေသွား။တဲစရာခိုးစရာအိမ်မရှိရင်လာခဲ့ပါဒီလမ်းဆောင်မှာကောင်းကျင်းပေါင်းတဲ့ဒေါ်ရွှေအောင်ဆိုဘတ်တော့မေမေရတယ်။ဟုတ်ခဲ့ပါအမေ။ဖိုးထင်ချန်နေဝင်သည်။မိချောရေဟေးမိချောဖိုးထင်အတန်ကြဲကြဲអော်လိုက်သည်။ဟဲ့ဘယ်သူလဲအိမ်ရှိអော်နေတာ။အတန်နဲ့အတူထွက်လာသူကမိချောဤကြီးမေ။ဥဒါကောင်ကြီးအမဒေါ်ပရိပင်အဝတ်အစားများကနွမ်းဖန်နေသည်။ဟဲ့ဘယ်သူများလဲဒီမျက်နှာငါကြက်မိပါမိချောတို့ရွာကဖိုးထင်မှာအေးမိချောတို့အစင်မပြေရလားလို့လိုက်လာတာ။အော်အော်တာကောက်ရွာကကိုလာလာအိမ်ထဲဝဝင်။အိမ်ချမ်းကင်းမြကပောက်ပြဲ၍ကျွတ်တူကျဲတဲ့ဖြစ်နေလေပြီ။အိမ်ဤဖျားရှင်ရှိမှာတော့ဥတာကောင်ပက်လက်လဲနေသည်။သူ့ပုံမှာတက်တာပုံမရဖိုးထင်မဲအာနေသားရလားဦးကြီးဥတာကောင်ခေါင်းညှင်ရင်အယိုးမထီဘူးလို့တော့ပြောတာပဲ။ဒါပေမဲ့ဒံရကထုတ်ချင်းပေါက်တာဆိုတော့ကြိုက်နေတာပဲဖိုးထင်အင်္ဂလိပ်ကိုဝေ့ကြည့်လိုက်တယ်သူ့လိုချင်တာကိုမတွေ့မိသေးတာကိုထို့ကြောင့်မနေနိုင်တော့ပဲမိချောရောဦးကြီးဦးသာကနေရာပြင်လိုက်တည်တယ်အေးကွရွာကြီးရောက်တယ်ဆိုတာနဲ့ငွေဆိုတာကလည်းပြုတ်ပြုတ်ပြုံးတော့တာဒီတိုင်းမျိုးလို့ဘယ်ရမလဲလေရရအလုပ်ကိုရှာကြံမိလောက်ရတာပေါ့အခုလဲရွာကြီးထိတ်လမ်းပြင်ရမှာအကျန်းဝင်လုံးနေလေရဲ့ဖိုးထင်စိတ်မောသွားတယ်လူမှန်းတိတက်ကစလို့အလုံးနဲ့လမ်းမပြတ်ခဲ့ရတော့မိချောဘွားကိုလည်းသ
တနာသွားတယ်ကျွန်တော်လိုက်သွားအောင်မယ်အဖပြောပြောဆိုဆိုနဲ့ဖိုးထင်ထားလိုက်တယ်မိချောကိုမမြင်ရရင်ဖင်ပူယုံမျှမထိုင်ချင်းပြီးမှသတိရပြီအေးကျွန်တော်မိချောနောက်လိုက်အောင်မပြအော်အေးအေးမောင်မသူအဲတောင်းမလန်တက်တက်သွားပြီရာဘက်ကိုလှည့်ရာဘက်လှည့်ရင်မိချောတို့အလုံးလုံးရအောင်ရောက်ပြီဟုတ်ကဲ့ဟုတ်ကဲ့ဖိုးထင်အိမ်ပေါ်မှဆင်းလာသည်လမ်းတစ်လျှောက်ခေါင်းပေါ်မိချောရောက်နေလိမ့်ပြီရွာမနေစဉ်ကလေးကသစိမ့်ပြပြဟန်ဆောင်ခဲ့ပေမဲ့လူကွယ်ရာမှာချစ်သူရေးစားဖြစ်ခဲ့ရသည်ဘဝမှတ်မိသေးသည်ဖိုးထင်မိချောကိုပထမဆုံးချစ်စကားပြောစဉ်ကလေရောကအပြန်လူပြက်ခတ်မိချောဤလုံကြီးကပုံစားကိုဆွဲပြီးနေငါကိုချက်လာမချက်လာရသည့်အဖြေကပါးကိုရှစ်စိတ်ခွဲတိတ်အတီးခံရပြီးမျက်လုံးကိုဆွဲကုတ်သွားခြင်းပဲဤမျှစိတ်မြန်လက်မြန်ရှိသောမိချောပဲနောက်ရေကန်ကြီးတွင်ရေအိုးကိုရွက်ပင်းရင်သာဖြင့်စုပုတ်သောမျက်နှာနှင့်ကြည့်လို့ကိုမရဘူးဆိုသောစကားကချစ်အဖြစ်ပြီးသွားခြင်းပဲအခုဆိုလျင်ချစ်သူတတန်း၃နှစ်၃မိုးပဲမကတော့ကြော်ပွဲရွက်တင်တားမိမနက်မှာပဲဤတို့သောအချိန်တွေများကြောင့်ကွဲခွာခဲ့ရပြန်ပြီဖိုးထင်သူ့စိတ်ကိုနှစ်သူလမ်းလျှောက်လာရင်လမ်းပေါ်ရောက်ရခန့်နေသူများကိုတွေ့ရသည်အလိုမိချောတို့ပါလားဟုတ်ပါသည်လမ်းပေါ်ကိုဝင်ကြောက်ခွဲသူကခွဲကြောက်ရွက်သူများကရွက်တောင်းကြီးထဲတွင်ကြောင်များထည့်ရွက်နေရရှာသောမိချောကိုတွေ့လိုက်ရသည်။ရန်ဖက်သောအစဉ်အပြည့်နှင့်လုံကြီးစုပ်ကိုခေါင်းခုလှုပ်၍ဇက်မလဲယုံတမဲရွက်နေရသောမိချောပါပဲ။ဖိုးထင်ခြေလန်းကအလိုလိုမိချောစီရောက်သွား၏။မိချောဟဲ့ပလုတ်တော့ရွက်ထားသည်များကိုအသာအရာခါချရင်အနီးကပ်ဖိုးထင်အတန်းကြောင့်မိချောလှန့်ပြီးကြောက်ရောတောင်းမှဝုန်းကနေတုန်ချမိသည်။အာဒီကလေးမှကြောက်ချတာအตายချပါဟဘေးလူပွန့်ပက်ကုန်မှဖြစ်ဆေးဖို့နဲ့မကားမရှိရမယ်ကတော့တော့ကတော့မိချောလေးသွားလို့ဘသူကမှတောင်းမယ်ရောက်ကောင်းမှမသိတော့မိချောရွာကြီးတွင်ရက်ပိုင်းအတွင်အချိုးပြောင်းလေပြီမိချောနေဒီမှာအလုံးလုံးနေတာနေဖေညွန်လိုက်လို့မိချောဘာမှပြန်မပြောဘဲကြောက်တောင်းကိုကိုင်ရင်လှဲသွား၏ဖိုးထင်ရောက်လာ၍သူ့မှာပျော်လားမပျော်လားပဲမပျော်တဲ့မျက်နာကအလိုကြသလိုမကြသလိုပြီးနောက်ကြောက်တဲ့ရမီနေရာသွားပြီးကြောက်များကိုတောင်းနှဲစီထဲနေသည်ငါကိုဝမယ်မိချောရာအမြင်မတော်သူဖိုးထင်ကဝင်ကိုသည်ဘက်နဲ့လဲမိချောနေဒီမှာနေရတာအဆင်ပြေရဲ့လားဘက်နဲ့ပြေမှာတော့မပြေလို့ကြောက်ရွံ့နေတာနေကန်းနေလားကြောက်တောင်းပြည့်၍မိချောကောင်းမော်တဲသည်ဖိုးထင်ကဝိုင်းမဤဖြည်းဖြည်းရွံ့တော့မိချောခေါင်းလည်လိမ့်မယ်မိချောဘာမှမပြောဘဲတောင်းကိုကရိုးတစ်ဆိုင်ထိန်ရွက်သွားသည်ကြောက်ချပြီးနောက်တစ်ခေါက်ပြန်ရောက်လာတယ်။နေဖေချေကတော်ယုံအကင်းတည်မယ်မထင်ဘူး။အဲ့ဒါနင်းရွာကိုဘဲနဲ့ပြန်မာတော့။ချေမစီကိုဥတက်နေတော့နှစ်ဖူးမှချွေခေါင်းခုနှစ်တုပ်လိုက်တယ်။ဘဲနဲ့မှမပြန်ဘူး။အဘကောင်မှပြန်မယ်။ရွာမှာရှိသမျှလည်းဟိုတည်ချင်းစိုးတွေလက်ချက်နဲ့ကုန်ပြီ။ဒီမှာလည်းအဘနဲ့အကြီးကိုထမင်းကျွေးနိုင်ဖို့စေကုနိုင်ဖို့။မိချောရဲ့အတန်ကစွန့်နှင်သွား၏။အမှန်တွေကြည့်ပဲမို့ဖိုးထင်ဖြည့်ရှင်းရညံ့မမီ။အော်ဒါနဲ့တည်လား။အဲ့ဒီကောင်တွေနောက်နေလာတော့တော်တယ်ဆောက်ပြီးငါဝင်ပိုင်းတာတေကုံရောလားတေတော့မတေဘူးဟဒါပေမဲ့မျက်နာပေါ်ကန့်လက်ဖြတ်ကြီးမှန်လို့မိချောကြောက်တောင်းရွက်ရန်ပြင်တယ်ဖိုးထင်ကကိုဤတေအောင်မလုပ်နိုင်ပဲလာမပြောနဲ့ငါကပါသွားတာပြန်မလို့ခြင်းဘူးအဲ့ဒီကာလနာတွေတေချင်းစိုးနဲ့တေစေချင်းတာငါလည်းလောက်တာပါပဲဒါပေမဲ့အချိန်နေကြောင်းတာဒီမှန်ကြီးစံမိချောမကြည့်ပါကြောက်တောင်းရွက်ပြီးခြားရမည့်နေရာကိုသွားချသည်ပြီးမှပြန်လာ၏ဖိုးထင်ကကြောင်များကိုကူထည့်ရင်းရွာမှာလည်းဘာတွေဖြစ်ကုန်မှမသိပါဘူးဟာတောကြောင်တွေရောတောကျက်တွေရောဆုံးနေရပဲအဲ့ဒါဟယ်လိုဟယ်လိုဟယ်လိုမိချောပါလားဟင်ဒီတငယ်ကဒီမှာဘာလုပ်နေရတော့အတန်ကြားရာကိုကြည့်လိုက်တော့ကလားလိုလိုတရုတ်လိုလိုဝတ်ထားသောမြမရောင်ရောင်ဘာရောင်ရောင်တယောက်လူပုံကခက်ကြကြပဲထိုးသူကိုမြင်တော့မိချောရဲ့မျက်နှာပြတ်သွားသည်ဟဲဟဲဟဲဖြေစမ်းပါအိုးမိချောလေးရဲ့ဘာလုပ်နေတာလဲလို့မိချောမဖြေမီဖိုးထင်ကကြောက်မိချောကိုကူလုပ်နေတာဗျဘာဖြစ်လို့လဲအော်လာကူလုပ်တယ်ဟုတ်လားမောင်မင်းကဒီကအလုပ်တမမဟုတ်ပါဘူးနော်ဟုတ်ရပါဗျာကြောက်ပါသားကြောက်မိချောစီလာရင်တရားရဲသားချင်းမနေနိုင်လို့ဝင်ကူတာပါအဲ့ဒါဘာဖြစ်လို့လဲမိချောစိတ်ညစ်ဟန်နဲ့ခေါင်းကုပ်တယ်ထို့လူကပိုင်ဆိုးပိုင်နေနဲ့မိချောနားထိုင်ပြီးဝင်ကူတာဟုတ်လားမင်းကဘသူကကိုခိုင်းလဲဘသူကိုခိုင်းကြလို့လို့လဲအလကားပဲတင်လောက်တာပဲထို့သူမခိုးမခန့်ရည်ဟဟ
ဒီမှာမခိုင်းမဲ့ဘသူမှမလုပ်ရဘူးအထူးသဖြင့်မိချောနာမှာပေါ့ဒါဖြစ်ခိုင်းပြကြုတ်လုံးမယ်မခိုင်းဘူးဟမ်ထိုလူရဲ့စကားကိုဖိုးထင်ကြောင်သွားတယ်ထိုလူကတက်လွင်တော့အင်ကြီးကော်လံကိုဆွဲရင်ဒီရွာကြီးမှာဒီအလုတ်မှာအလုတ်သမားကောင်းပန်းတာအလုတ်မပေးခင်ဘသူမှမလုပ်ရဘူးဒီအလုတ်မှာလည်းမင်းကိုမခိုင်းဘူးဒါနဲ့မိချောနဲ့ဘလို့ပတ်သက်တာလဲမိချောနဲ့ကြုတ်ကတရားတဲ့သားပြနောက်ပြီးအဲ့ဆိုပုံမခိုင်းဘူးဟောဗျာအလကားလုတ်ပေးတာကိုတော့ဒီမှာတော့တာဒီအလုတ်မှာမလုတ်တက်ပဲလုတ်ရင်ဘလောက်ပြည့်စင်နိုင်လဲဘလောက်ဆုံးရှုံးနိုင်လဲထင်လဲရော်လာခတ်နေပါလားကြောက်တယ်လမ်းခဲတာဘာခတ်လို့လဲကျုပ်တို့ရွာကဖုန်းကြီးကြောင့်ကျုပ်ဆောက်ခဲ့တာမယုံမိချောမေးဒါရွာကြောင့်မဟုတ်ဘူးအဲ့ဒီတော့မင်းဒီမှာဆက်လုတ်ရင်ဝတ္တရားနှောက်ရှက်မှုနဲ့မင်းကိုဖမ်းရမယ်ဟောဗျာအလကားလုတ်ပေးတာဝတ္တရားနှောက်ရှက်တာတဲ့ကျုပ်တို့ရွာမှာသူ့လည်းကိုဆိုင်ကို့လည်းကိုဆိုင်ပဲဖိုးထင်သူစကားမဆုံးမီမိချောဖြတ်អော်တယ်ဖိုးထင်ចောင်းပြီးမိချောကိုជីတယ်အခုချက်ချင်းနဲ့ငါနဲ့ဝဝင်းနေဖိုးထင်ငြိမ်ကြသွားတယ်တလောကလုံး၌သူအကြောင်းရာဆုံးမှာမိချောမဟုတ်လားဘာတန်မှပင်ထပ်မထွက်တော့ထိုင်ရာမှထပြီးလမ်းလျှောက်သွားရင်ခက်လန်လန်တွေငုတ်တုတ်ထိုင်ကမိချောကိုငေးစီနေပြန်တယ်ဒီတစ်ခါမှာတော့မိချောအနှားမှာသူမဟုတ်တော့အလုံသမားကောင်းဆောင်ပန်းတာဆိုတဲ့ငနေကကန့်နေပါသည်သူ့လိုကြောက်ထက်ခဲတဲ့နှစ်ဝိုင်းကူတီမဟုတ်မိချောတီသူ့ဘာသာသူထက်ဇမကျိုးအောင်ခေါင်းရွက်သွားခြင်းနာမေးကသွားကြီးကိုဖြီးပြီးကပ်ပါနေခြင်းသာနေလုံးကလင်းနေရမှရော့ချသွားသည်ကောင်းကင်ကနေနေပြီမိချောကကြောက်တောင်းခေါင်းရွက်တော့ပန်းတာကကပ်ပါတော့ဖိုးထင်ကခက်လန်းလန်းမှထိုးမြင်ကွင်းကိုဒူးနှလုံးပေါ်ကောင်းတင်ပြီးစောင့်ကြောက်ထိုင်ကငေးနေတော့အော်မိချောရဲ့နေဘွားကလည်းနော်အပင်မြင့်ရလေတိုက်ခံရမှာဆိုလို့ကစွန်းဥလိုအောက်မှာနေတာတော့ညီအစွားခံနေရသေးတယ်လို့ဖိုးထင်မချီတင်ကရေရွတ်တယ်အေးလေညီတဲ့နေလဲစားကောက်နဲ့အသေးပေပဲမို့လားစွားကျင်တဲ့သူတွေပေါ်မှာပေါ့